ဓမ္မမိတ်ဆွေပေါင်းရှင်လန်းချမ်းမြေတော်မူကြပါစေ။ဒီနေ့တော့သခင်ယေရှုခရစ်စောင်းခဲ့သောဥပုံနေဆိုတဲ့ခေါင်းစဉ်နဲ့ဟောကြားတော်မှာဖြစ်ပါတယ်။ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ခရစ်ယာန်ဘာသာမှာဂိုင်းကနာတွေအများကြီးရှိပါတယ်။ဒါပေမဲ့ဥပုံနေနဲ့တော့အဓိကအားဖြင့်နှစ်မျိုးပဲကွဲပြားပါတယ်။ဥပုံနေနဲ့ပတ်သက်လို့အယူအဆနှစ်မျိုးတော့ကွဲပြားနေတာတွေ့ရပါတယ်။တစုကတော့ပထမနေ့ခရစ်တော်ထမ်းမြောက်တဲ့နေ့ကဥပုံနေလို့စောင့်နေကြပါတယ်။တစုကတော့ကဘာကြီးနဲ့အရာခတ်သိန်းကိုဘုရားသခင်က6ရက်တွင်ဖန်ဆင်းပြီးတတမနေ့မှာညီရွှေညီဝတ်စွာနေတယ်၊ကောင်းကြီးပေးတယ်၊တန်ရှင်းစေတယ်ဥပုံနေဖြစ်တယ်ဆိုပြီးစောင့်တာတွေ့ရပါတယ်။ဒါကြောင့်ဥပုံနေနဲ့ပတ်သက်လို့ခရစ်ယာန်လောကမှာအယူအဆနှမျိုးကွဲပြားနေကြတွေ့ရပါတယ်။ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတချို့ပုဂ္ဂိုလ်တွေကဘာပြောလဲဆိုတော့ခရစ်တော်ကိုယ်တိုင်ဥပုံနေကိုချိုးဖျက်ခဲ့ပါတယ်တဲ့။တတမန်နေကိုသူမဆောင်ခဲ့ပါဘူးလို့တချို့ကလည်းစင်ကြီးပေးတဲ့ပုံကူတွေရှိပါတယ်။ရှင်မသက်ခရစ်ဝင်ခန်းကြီး7အငယ်1ကနေ9မှာကျွန်တော်ဖတ်ကြည့်ပါ။ဖတ်ကြည့်ရင်ဘာတွေ့ရမလဲ။သခင်ယေရှုခရစ်နဲ့တပည့်တော်တွေဥပုံနေမှာခီးသွားကြတယ်။ဂျုံနေထဲမှာဖြတ်သွားတယ်။တပည့်တော်တွေကဂျုံနေကိုလက်နဲ့ခုပြီးပုတ်စားကြပါတယ်။ဒီချိန်မှာပါရီရှဲနဲ့ကျမ်းတတ်ဆရာတွေကသခင်ယေရှုခရစ်နဲ့တပည့်တော်တွေကိုဘယ်လိုဆွဆွဲခဲ့သလဲ။ခမားနဲ့ခင်ဗျားတပည့်တွေရာဆိုလို့ရှိရင်ဥပုံနေကိုချိုးဖျက်ခဲ့တယ်ဥပုံနေကိုအပြစ်နှစ်ခုကျူးလွန်တယ်နံပါတ်၁စဘာရိတ်တဲ့အပြစ်ကိုကျူးလွန်တယ်နံပါတ်၂လက်နဲ့ပွတ်တာဟာမောင်းထောင်းတဲ့အပြစ်ကိုကျူးလွန်တယ်လို့ဆွဆွဲခဲ့ကြပါတယ်ဒါနဲ့ခရစ်တော်ဘာပြောခဲ့လဲဆိုတော့မင်းတို့ငါပြောမယ်တဲ့မင်းတို့တာမန်ကျမ်းစာထဲမှာသေချာဖတ်ကြည့်ပါဒါဝိမင်းကြီးကဗိမာန်တော်ထဲမှာပုံနေရတယ်ကျော်လူကလိုက်တတ်လို့ပုံနေရတဲ့အချိန်ကမှရှေ့တော်မဟုတ်ယေပရောဟိတ်တွေသာသူကိုယ်တိုင်မစားသင့်ဘူးယေပရောဟိတ်ကလည်းဘယ်သူမှမစားရတဲ့ရှေ့တော်မဟုတ်ကိုသူကယူပြီးတော့စားခဲ့တယ်ဒါပေမဲ့အပြစ်မသိဘူးဆိုတော့သူတို့တွေ့ရပါတယ်နောက်တစ်ခါယေပရောဟိတ်တွေကဥပုံနေမှာဗိမာန်တော်မှာတာဝန်ကျတဲ့ယေပရောဟိတ်တွေကဆိုရင်ကိုယ်အိမ်မှာတာမန်နေမှာအလုလုတာတဲ့ဆယ်စားလောက်ပို့လောက်ရတယ်။ဒါပေမဲ့ဥပုံနေမှာဗိမာန်တော်မှာတော့အလုလုရတာဥပုံမပြတ်ဘူးလို့ပြောပါတယ်။ဘာဖြစ်လို့လဲ။ကို့အတွက်လောက်တာမဟုတ်ဘူး။ဖျားအတွက်လောက်တာဖြစ်လို့မပြတ်တာဖြစ်တယ်လို့ပေါ်ပြထားတာတွေ့ရပါတယ်။ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ဒါနဲ့ခရစ်တော်ဘာပြောလိုက်လဲ။ဒါကြောင့်ငါနဲ့ငါတစ်ဖက်တို့တွေကလည်းတရားလိုက်ဟောတယ်။အစာမစားအားဘူး။စာလို့ဂျုံသမားတွေပုတ်စားတာဟာခုပြီးတော့စားတာဟာဒါအပြစ်မဟုတ်ပါဘူးလို့ခရစ်တော်ကပြောခဲ့တာတွေ့ရပါတယ်။ဒါနဲ့တခါခရစ်တော်နဲ့တပည့်တော်တွေဗိမာန်တော်ထဲဝင်သွားကြပါတယ်။ဝင်သွားတဲ့ခါကျတော့ဗိမာန်တော်ထဲမှာယူဒတရားဆက်ထဲမှာဆိုလို့ရှိရင်လက်တစ်ဖက်မတန်တဲ့လူတယောက်တွေ့ပါတယ်။အဲ့ဒီအချိန်ကမှလူတွေကဘာပြောလဲဆိုရင်ကဲဥပုံနေမှာလူနာကိုစိတ်ကုသင့်သလားလို့သခင်ယေရှုခရစ်ကိုမေးပြန်ပါတယ်။အဲ့ဒါကိရှုခရစ်ကဘာပြောလဲဆိုလို့ရှိရင်ကဲကောင်းပြီမင်းတို့ငါပြန်မေးမယ်တဲ့မဿဲ7အငယ်17မှာကျမ်းစာထဲမှာဖတ်ကြည့်ရင်တွေ့ရပါတယ်ကဲလူတယောက်မှာမိမိတိုးတစ်ကောင်နဲ့ရှိရဲ့အဲ့ဒီတိုးကဥပုံနေမှာရေတွင်းနဲ့ကျသွားတယ်မင်းတို့တိုင်းမှာအဲ့လိုဥပုံနေရေတွင်းနဲ့ကျသွားလို့ရှိရင်အဲ့ဒီတိုးကိုဆွဲမတင်မဲ့လူတယောက်ယောက်ရှိသလားလို့မေးလိုက်ပါတယ်ဥပုံနေမှာရေတွင်းနဲ့ကျသွားရင်တော့ဆွဲမတင်ဘူးဆိုလို့မကယ်လို့ရှိရင်တေးမှာပေါ့လို့ပြောလိုက်ပါတယ်အဲ့ချင်းကမှခရစ်တော်ဘာပြောလဲဆိုရင်လူနဲ့တိုးနဲ့ဘယ်ဟာမြတ်တယ်လဲဥပုံနေမှာတိုးတကောင်ကိုရေတွင်နဲ့ဆယ်သိမ့်နေဆိုရင်ဥပုံနေမှာဖြားနာနေစေကူးလို့ရပါတယ်လို့ခရစ်တော်ကမိန့်တော်မူခဲ့ပါတယ်ဒါနဲ့ခရစ်တော်ဘာပြောလိုက်လဲဆိုရင်လက်တစ်ဖက်သိမ့်နေလို့မင်းလက်အပေါ်မြောက်လိုက်လို့ပြောလိုက်ပါတယ်ဒါနဲ့အဲ့ဒီလူကမြောက်လိုက်တယ်မြောက်လိုက်တဲ့ခါမှဆိုရင်အဲ့ဒီလူလက်ကအကောင်းဖြစ်သွားတာကိုတွေ့ရပါတယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာခရစ်တော်ဘာပြောသေးလဲမဿဲ7အငယ်7မှာဥပုံနေမှာကောင်းတဲ့အရာတွေကိုတော့လုပ်နိုင်ပါတယ် It is a lawful to do well on the Sabbath လို့ခရစ်တော်ပြောခဲ့တာတွေ့ရပါတယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့သခင်ယေရှုခရစ်ကဆက်ပြီးဘာပြောခဲ့တယ်လဲဥပုံနေဒီလူဖို့ဖြစ်လူဒီဥပုံနေဖို့ဖြစ်ဒီမဟုတ်ဒါဘာလို့ဆိုလို့ရလဲဥပုံနေကိုဘုရားသခင်ပေးထားတာကလူတွေစောင့်ထိန်မှုပေးထားခဲ့တာဖြစ်ပါတယ်ဥပုံနေကိုလူတွေစီရင်မှုပေးထားတာမဟုတ်ပါဘူးဒ
damai jura lumiuri, parisiari, jana seri, ka, ubung ni ba, belu song tia mle, suragu, seba wenzara de, ubung ni jai, bedu, belu dale, lu lai chong biro, abisiani da pibale, ubung ni upiati bira ga, luri u lai chong biro, abisi mung pobau, ubung ni ma yuti sua song tia mung pibale, cidok tama mei sui bong nuk nia, takin yi shukri letek ga, ubung ni beni le, suri piatana, pama mi siwau. Tapi ubung ni belu sama melaye sudah jatuh naro sini deh so jenut tu siapa deh. Tapi ni apa sih jenut tu? Tiri jaja tibu ya belu apa sih saja melaye. Ubung ni belu sama melaye sudah apa sih tiri ye no. Tama jangan aku pun papu lupa deh. Tama jangan aku pada kamar le belu pada nle. Tama na wudu kani sakon ni engah sedih mah. Tama jangan aku pada kamar wudu sahut aku pada lupa papa ne. Alonji nyu don si na si ne papa deh. No, nama ni mah amam mandi bu papa le. Nama tu maro sedi sasa papa le. Nama lima maro ni dayin papa. Nama ngah asemian papa. No, tama jangan aku longji nyurusi ne papa. Amam mandi bu papa sedi sasa papa ni dayin papa asemian papa. Ani lu jangan aku palu sih no. Bahama jatuh nama si aha long sih sih lele. Tama jangan aku dema popjat hara tu ya balik me. Cina, mana mesti bawa nak kena? Tiada kena kadai no yang itu caya dua pasang ni deh. Lepas bawa jangan kah ni dia mah payah cina tu ya barai. Pertama ni mah tiada kena kau ni miji elingu pasang ni barai. Dua ni mahro cina tu ledu gu pasang ni tu ya barai. Tadi ni mahro tipin bawah ni u pasang ni tu ya barai. Sultan ni mahro nila je nekadi u pasang ni barai. Jenis mana maro? Ni di ni yidruwari upanzeng ni ada dua barai. Cao yang ni mana bayi maro? Si lejang yidruwari upanzeng ni, nausu maro luyau jia luwei ma upanzeng ni barai. Tatkah mana yau la dekam maro? Piat kikurai, nyewu suani de, kau ni bi de, tan xin zi de, ubung ni pi de, lu popjat ada dua barai. Cita cuma mesui bangun kena. Kau jangan kau ni ni engkau tiga ni tunggu pun papa. Kadino yang itu pihak yang ah cawaya dua pasang ni, kadino yang itu cawaya dua pasang bi nyewu suan ni le, kau ni bi le, tan xin si le, ubung ni masuk je dua nyepi barai. Nama ni pihak yang guru le nyewu suan ni le, nama ni ubung ni jahin, ubung ni jauh la lekama, kau ni bi le, nama tu tan xin si le, lu popjar hala tu ya barai. Cita, cuma mesui bangun kena. Kini kepala mah lumiurai lumiurai mah debat bu kone ya si la tu ya barai. Kepala lu mah Lumiu ni beruah, siwi kopi belu lalu supaya kaya jadul eh. Kebab mama, tebak kone ya sura belu jaga jadul eh. Cita tu mama suri bangun, tebak kone ya sura beyan ia jadul eh. American Encyclopedia tu Saudi dia macam tu, pasir dia kaya jadul. Cenderut kebab ujan ni mah, cenderut tama jangan ada macam dia kebab ujan ni biro, tebak kone ya sura. Jadi, pada lu popjat ada dua barai. Tapi kalau orang dapat konya sih dah, aci gangar hutan macam zaman ni jaga barai lu popjat ada dua barai. Tapi mesti bangun kena. Ubung ni apa ni le? Jadi, nama jangan macam papa. Tapi nama ni ya di tengah kian tahu ya pi ubung ni pi. So, biro jadi struktur binya mah, binya tu sebarai mah popjat ada dua barai. Kerja jenol dictionary open papa, dictionary open palu je. Saturday, the last day of the week, the seventh day, lu popjat hari tu ya vale. No, jadi apa ye? Nausau ni, seni ni, lu apa solusinya? Tada mana ipsi deh, lu popjat hari tu ya vale. Cita tu mana mesti bangun kena. Tadi aku jenol day history ulat jangan pagi bah. Jenol apa? Sunday. The first day of the week, Sunday tu biasa ni ada le. Yoma lumiu ni nila jenis kadi ugu bebar le. Pertama ni mah ni biasa usiku le. Tadang ni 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 usiku le ni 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 tu bi nama bi gebar le. Kedua ni mah la usiku le. La usiku le ni month day lu kogeja bar le. Tadang tu nausung maro Monday lu jauh la bar le. Tadia ni mah engaju usiku bar le. Engaju Tuesday lu kobi lo. Tuesday lu nama bi gebar bar le. Nasib malu Tuesday lupa lapar. Selasa ni malu, bodoh juga sih kuat.
ဘုရူဂျိုဆိုဝူဒင်းလို့ခေါ်ပြီးတော့ဝူဒင်းစ်ဒေးနောက်ဆုံးမှာတော့ဝက်နက်စ်ဒေးပြောင်းလာဖြစ်ပါတယ်ကျွန်တော်တို့ပြစ်စမန်းနေ့မှာတော့ဂျာစရီဂျိုကိုရှစ်ခိုးပါတယ်ဂျာစရီဂျိုတောင်းလို့ခေါ်တယ်အဲ့ဒီပြစ်စမန်းနေ့ကိုတောင်းစ်ဒေးနောက်ပိုင်းမှာဆိုရင်သတ်စ်ဒေးလို့ဖြစ်လာတာတွေ့ရပါတယ်စတ်တမန်းနေ့မှာတော့တောက်ကြဂျိုကိုရှစ်ခိုးပါတယ်တောက်ကြဂျိုဖရီဂါလို့ခေါ်တယ်တို့ဒါကြောင့်ဖရီဂါစ်ဒေးနောက်ဆုံးမှာဖရိုက်ဒေးဆိုပြီးတော့နာမည်ပေးလာတာတွေ့ရပါတယ်ကျွန်တော်တို့တတ္တမနေ့မှာကြတော့စီတန်ဆိုတဲ့ဂျူကြီးကိုရှစ်ခိုးကြပါတယ်။ဒါကြောင့်နောက်ဆုံးမှာစီတန်စ်ဒေးစီတန်စ်ဒေးဟာတတ္တမနေ့ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။တက္ကရိဏီကိုဖွင့်ပတ်ပါ။ယတ္တတပ္ပရဲ့ပထမရဲ့ကတနင်္ဂနွေဖြစ်ပြီးတော့ယတ္တတပ္ပရဲ့နောက်ဆုံးရဲ့တတ္တမနေ့ဟာဆိုရင်စနေနေ့ဖြစ်တာကိုတွေ့ရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ဒါကြောင့်နောက်ဆုံးနေ့တတ္တမနေ့ကဆိုလို့ရှိရင်စနေနေ့ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကျမ်းစာမှာပဲကြည့်ကြည့်ကလင်နာမှာပဲကြည့်ကြည့် dictionary မှာ dictionary မှာပဲဖွင့်ကြည့်ကြည့်အဖြေကတမျိုးတည်းထွက်နေတာတွေ့ရပါတယ်တချို့ပုဂ္ဂိုလ်တွေကဘာပြောလဲဆိုရင်ပထမနေ့ကသခင်ဘုရားနေ့ကိုရှစ်ခိုးတာတဲ့ပထမနေ့ကိုရှစ်ခိုးတာသခင်ဘုရားနေ့သခင်ဘုရားထားမြောက်လို့ပထမနေ့ကိုသခင်ဘုရားနေ့လို့ခေါ်တာဖြစ်တယ်လို့တချို့ကပြောကြပါတယ်ရတိကျမ်းခန်းကြီး1အခန်းငယ်10မှာသခင်ဘုရားနေ့ဆိုတာတွေ့ရပါတယ်ထွတ်မြောက်ကျမ်းခန်းကြီး20အငယ်17မှာတတ္တမနေ့လို့ဖော်ပြထားတာတွေ့ရပါတယ်ထွတ်မြောက်ကျမ်းခန်းကြီး20အငယ်10မှာဥပုံနေ့လို့ဖော်ပြထားတာတွေ့ရပါတယ်ချစ်တော်ထမမိတ်ဆွေပေါင်းတို့ခင်ဗျာပထမနေ့ရယ်သခင်ဘုရားနေ့ရယ်တတ္တမနေ့ရယ်ဒါဟာ3နေ့လားဒါမှမဟုတ်ရင်တရက်သေးလားဒါကျွန်တော်တို့ပြန်စဉ်းစားမယ်ချက်ဖြစ်ပါတယ်ရှင်မာကုခရစ်ဝင်ခန်းကြီး1အခန်းငယ်28မှာလူသားသည်ဥပုံနေ့ကိုပင်အစိုးရသည်ဟုမိန့်တော်မူ၏အင်္ဂလိပ်လိုတော့အင်္ဂလိပ်လိုတော့ the son of man is the lord also of the sabbath ဥပုံနေ့လူသားသည်ဥပုံနေ့ရဲ့သခင်ဖြစ်တယ်ဥပုံနေ့သခင်ကသခင်ယေရှုခရစ်ဖြစ်တယ်ဆိုရင်သခင်ဖျားရဲ့နေ့ကဥပုံနေ့ဖြစ်ပါတယ်သခင်ဖျားနေ့ရဲ့တတ္တမနေ့ရဲ့ဥပုံနေ့ရဲ့က၃ရက်မဟုတ်ပါဘူး၁ရက်တည်းကိုပဲခေါ်ကွဲနေတာဖြစ်ပါတယ်ကျွန်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဥပုံနေ့ကိုကဘာကြီးကိုဖန်ဆင်းခဲ့တဲ့ပုဂ္ဂိုလ်ကသခင်ရှုခရစ်ဖြစ်ပါတယ်ဥပုံနေ့ကိုပေးခဲ့တဲ့ပုဂ္ဂိုလ်ကလည်းသခင်ရှုခရစ်ဖြစ်ပါတယ်ဒါကြောင့်သခင်ရှုခရစ်ကိုဥပုံနေ့ရဲ့သခင်လို့ဖော်ပြခဲ့ခြင်းဖြစ်ပါတယ်ဒါမို့တမန်ကျမ်းစာကိုကျွန်တော်ဖွင့်ဖတ်မယ်ဆိုလို့ရှိရင်တမန်ကျမ်းစာတော်ထဲမှာခတ်သိမ်းတော်ရာတွေကိုခရစ်တော်ဖန်ဆင်းတယ်ဖန်ဆင်းတဲ့ပုဂ္ဂိုလ်ကသခင်ရှုခရစ်ဖြစ်တယ်ဆိုတဲ့ဓမ္မသစ်ကျမ်းမှာဆိုရင်ဓမ္မသစ်ကျမ်းမှာကျမ်းချက်ပေါင်း9ချက်ပေါ်ပြထားတာကိုကျွန်တော်တွေ့ရှိရပါတယ်။ကျွန်တော်ဓမ္မမိတ်ဆွေပေါင်းတို့သခင်ဖျားနေ့နော် the lost day နော် the သခင်ဖျားနေ့ရယ် the lord suffer ညသာစားပွဲရယ်ဒီနှစ်ခုကရည်ရွယ်ချက်ချင်းအတူတူပဲဖြစ်ပါတယ်။ဥပုံနေ့ကဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောင်းမိပါဖျားသခင်ကခတ်သိမ်းသောຢာတွေကိုဘယ်လိုພັນຊင်းခဲ့ດລະဘယ်လိုພັນຊင်းခဲ့ດລະဆိုတာဥပုံနေ့ຍောက်တိုင်းຕຣິຍາຜູ້ဖြစ်ပါတယ်ປ່ວຍໂລມင်္ဂລາຊ້າແລະຄາມາဆိုရင်ဘာကိုຍີແປປີ້ປ່ວຍໂລມင်္ဂລາຈင်းပါດລະຄັດသိမ်းသောຢາတွေကိုພະຍາທະຄິນກະဘယ်လိုເກຕິນခဲ့ດລະဆိုတာကိုຕຣິຍາຜູ້ဖြစ်ပါတယ်ຈິດຕໍທະມະເມສွေບ້ອງໂນဥပုံနေ့ຫາພະຍາທະຄິນທີ່ຄັດသိမ်းသောຢາတွေကိုဘယ်လိုພັນຊင်းခဲ့ດລະဆိုတာຕຣິຍາຜູ້ນີ້ဖြစ်ပါတယ်ဘယ်လိုမင်္ဂလာကတော့ဘုရားသခင်ကကဘာမြည်ကြီးကိုပုံမှန်ရှိတဲ့အပြစ်သားတွေကိုဘယ်လိုကယ်တင်ခဲ့သလဲဆိုတာသတိရဖို့ဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့နှစ်နေ့ရဆိုရင်ရည်ရချက်ကတခုတည်းပဲဖြစ်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတချို့ကလည်းပြောကြပါတယ်။ကျောင်းသားခင်ဗျားတို့ရှင်းရှင်းလေးပဲပြောထားတာပဲယောမခန်းကြီး14အငယ်9မှာနေ့တရက်တရက်သာ၍မြတ်တယ်ဆိုတာမရှိဘူးလို့ပြောထားတယ်။ခင်ဗျားတို့ဥပုံနေ့ကပုံမြတ်လို့လားလို့ကျွန်တော်တို့ငေးကြပါတယ်။ကျွန်တော်တို့ဥပုံနေ့ကပုံမြတ်တယ်လို့တော့မဆိုပါဘူးမဆိုလိုပါဘူးဒါပေမဲ့သတိပြုရမယ့်အချက်တစ်ခုတော့ရှိပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအဝတ်တွေပိတ်စတယ်ဆိုတာဘယ်ဟာပုံမြတ်တယ်ဘယ်ဟာပုံမမြတ်ဘူးဆိုတာမရှိပါဘူးအတူတူပါပဲဒါပေမဲ့အဲ့ဒီပိတ်စတစ်ခုကိုယူပြီးတော့ကျွန်တော်တို့အလံချုပ်လိုက်တယ်အလံဖြစ်သွားပြီဆိုရင်အခြားပိတ်စတွေလည်းမတူတော့ဘူးတမူထူးခြားသွားပါပြီပိတ်စတွေကိုဝယ်မီးရှို့ခြင်းရှို့ဓာတ်နဲ့ခုတ်ခြင်းခုတ်လှုပ်ခြင်းနာလှုပ်ဘာမှအပြစ်မရှိပါဘူးလန်တခုကိုယူပြီးကျွန်တော်တို့မီးနဲ့ရှို့မယ်ဆိုရင်တော့ကျွန်တော်တို့ကိုသေစီအထိနိုင်ငံတော်က
အပြစ်ပေးနိုင်တာတွေ့ရပါတယ်။ဘာဖြစ်လို့လဲ။ခြေတော်တမမိတ်ဆွေပေါင်းတို့အလားဟာတိုင်းပြည်ရဲ့အာဏာတကူကိုအထိမ်းမှပြုထားတဲ့အရာဖြစ်သွားလို့ပါပဲ။ထူထူတူပါပဲ။ဥပုံနေကခတ်သိမ်းတော့ရာတွေကိုဘုရားသခင်6ရက်တွင်ဖန်ဆင်းတယ်။ဒါကိုကျွန်တော်တို့အမြဲတမ်းသတိရဖို့အထိမ်းမှပြားတခေရဲ့ဖန်ဆင်းခြင်းတကူအာဏာရဲ့အထိမ့်မှဖြစ်နေလို့ကျွန်တော်တို့အယူသည်လေးစားပြုရခြင်းဖြစ်ပါတယ်ချစ်တော်တမမိတ်ဆွေပေါင်းတို့ခင်ဗျာတမန်ကျမ်းစာထဲမှာဗာပြောလဲရည်စည်လားငကတိကျန်ကန်းကြီး20အငယ်20မှာဗာပြောတယ်လေဆိုလို့ရှိရင်အငယ်7နှစ်မှာလဲကျွန်တော်ဖတ်ပါမယ်ထာဝရဘုရားသည်သူတို့ကိုတန်ရှင်းစေသည်ဟုသူတို့သည်သိမိအကြောင်းငါနှင့်သူတို့စัจ जा မှာလက္ခဏာတက်သည်ဖြစ်စေခြင်းကဥပုံနေကိုငါခန့်ထား၏အငဲ20မှာကျွန်တော်ပြန်ဖတ်ပါဦးမယ်ငါဥပုံနေတို့ကိုလည်းတန်ရှင်းစေကြလောငါသည်တင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်သည်ဟုတင်တို့သည်သိမိအကြောင်းထိုဥပုံနေတို့ကိုငါနှင့်တင်တို့စัจ जा မှာလက္ခဏာတက်သည်ဖြစ်စေကြလောခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဘုရားသခင်ကဖန်ဆင်းခြင်းဖြစ်တယ်ခတ်သိမ်းသောယာဒီကဖန်ဆင်းခြင်းခံရတယ်အဲ့ဒီအထိမ်းမှ the mark of creationပန်းစင်းကြီးရဲ့အထိမ့်မှအနေနဲ့တတ္တမနေ့ဥပုံနေ့ကိုဘုရားသခင်ကသတ်မှတ်ပေးထားခြင်းဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ရက်တွေဟာအတူတူပါပဲ။ဒါပေမဲ့ကျွန်တော်တို့ဇန်နဝါရီလ4ရက်နေ့ကဗမာပြည်လွတ်လပ်ရေးရတဲ့နေ့ကျွန်တော်တို့လွတ်လပ်ရေးနေ့လို့သတ်မှတ်ထားတဲ့အတွက်အဲ့ဒီနေ့ကိုကျွန်တော်တို့ဗမာပြည်ကရုံပိတ်အလေးတရူပြုရခြင်းဖြစ်ပါတယ်။ထူထူတူပါပဲ။ဘုရားသခင်ခတ်သိမ်းသောယာရီ6ရက်တွင်ဖန်ဆင်းပြီးတတ္တမနေ့မြက်မှာဘုရားသခင်ကိုတော်တိုင်ညီဝတ်စွာနေတဲ့အတွက်ကျွန်တော်တို့ဘုရားသခင်ရဲ့ဖန်ဆင်းခြင်းတကူကိုအထိမ့်မှဖြစ်စေတဲ့နေ့ဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေ့ကိုကျွန်တော်တို့ယူသည်လေးစားခြင်းဖြစ်ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတချို့ကဥပုံနေ့ကနေတိုင်းဥပုံနေ့လို့ပြောတာတွေ့ရပါတယ်ဖြစ်နိုင်သလားဟေရှာနဂတိညာအခန်းကြီး58အငယ်73 74ကိုကျွန်တော်ဖတ်ကြည့်ကြပါစို့ဘာပြောလဲဆိုလို့ရှိရင်ကျမ်းစာထဲမှာကိုယ်နေနိုင်ကိုလို့တို့မလိုက်ကိုစကားကိုမပြောကိုလို့ကိုမလို့ဖဲကိုနေ့ကိုယူသေးလေတင်တို့ဒီထားဝရဖျားနိုင်ပျော်မွေးရလိမ့်မယ်လို့ပေါ်ပြထားပါတယ်ကိုနေ့နိုင်ကိုလို့တို့မလိုက်ကိုစကားကိုမပြောကိုအလုတ်ကိုမလုတ်ဒါကြောင့်ဥပုံနေ့ဆိုတာကိုလို့တို့မလိုက်ကိုစကားကိုမပြောကိုအလုတ်ကိုမလုတ်အဲ့ဒီအချက်၃ချက်ကိုကြည်ချင်းအဖြစ်နေတိုင်းဥပုံနေ့ကဘယ်တော့မှမဖြစ်နိုင်ပါဘူးဥပုံနေ့ဟာယတ္တရပတ်မှာတပတ်တရက်ကိုတေးရှာကြသတ်မှတ်ပေးချာတာတွေ့ရပါတယ်ဒါကြောင့်ဥပုံနေရတော့နေတိုင်းဆိုတော့မဖြစ်နိုင်ပါဘူးဥပုံနေကဘုရားသခင်တည်တည်ချာချာတတ်မှတ်ပေးထားတဲ့နေ့တစ်နေ့ဖြစ်ပါတယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျမ်းစာထဲမှာကဗာဦးကျမ်းခန်းကြီး26အငယ်5ကိုဖတ်လို့ရှိရင်အာဗြဟံကဘုရားသခင်ပြညတ်တော်တွေစောင့်ရှောက်တယ်ဘုရားသခင်ဥပုံနေကိုစောင့်ရှောက်တာတွေ့ရပါတယ်အာဗြဟံကတကယ်ဆိုလို့ရှိရင်ပြညတ်တော်တွေကမောရှေလက်ထက်မှာပေါ်လာတယ်လို့တချို့ကပြောကြပါတယ်ဒါပေမဲ့မောရှေမမွေးမီနှစ်ပေါင်း430မှာရှိခဲ့တဲ့အာဗြဟံကဘုရားသခင်ပြည့်ညတ်တော်တွေကိုလိုက်လျှောက်ခဲ့တယ်။ဘုရားသခင်ရဲ့ဥပုံနေတွေကိုစောင့်ထိန်ခဲ့တာတွေ့ရပါတယ်။ဒါကြောင့်ဥပုံနေဆိုတာကဘာဦးကနေစလာတာပါ။မောရှိလက်ထက်မှာပေါ်လာတာမဟုတ်ပါဘူး။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဥပုံနေနဲ့ပတ်သက်ပြီးတော့ဣသရေလလူမျိုးတွေဟာအီဂျစ်နိုင်ငံမှာသွားပြီးကျုံခံရပါတယ်။နှစ်ပေါင်း400လောက်ကျုံခံတဲ့အခါမှာဥပုံနေစောင့်နာတွေပါပြီးအားလုံးပြတ်ကုန်ပါတယ်။ဒါနဲ့ဘုရားသခင်အီဂျစ်ပြည်ကနေခေါ်ထုတ်လာတဲ့အခါမှာဥပုံနေကိုဘယ်လိုစောင့်ရမလဲဆိုတာဣသရေလလူမျိုးတွေကိုတေးချာချာပညာပေးပြီးတုံသင်ခဲ့တာတွေ့ရပါတယ်။ဒါကျွန်တော်တို့ထွတ်မြောက်အကြံအခန်းကြီး16အခန်းငယ်26မှာဘုရားသခင်ကဘာလုပ်ခဲ့လဲ။ဣသရေလလူမျိုးတွေကိုအနှစ်40တောထဲမှာဖြတ်သွားစေတယ်။ဖြတ်သွားစေတဲ့အခါကျွန်တော်တို့ခန္ဓာပြည်ကိုမဝင်ရခင်နှစ်ပေါင်း40တောထဲမှာလေပတ်နေတာတွေ့ရပါတယ်။အဲ့လိုလေပတ်နေတဲ့အခါမှာဆိုလို့ရှိရင်ဘုရားသခင်ကမာနမုတ်နဲ့ကြွေးခဲ့တယ်။မာနမုတ်ကကျွန်တော်တို့ထွတ်မြောက်အကြံအခန်းကြီး16အခန်းငယ်26မှာဘုရားသခင်ဘယ်လိုပြောထားလဲဆိုလို့ရှိရင်ဥပုံနေကိုကျွန်တော်တနေ့နေ့နေ့ရနေပြီးတော့တောက်ကြနေအထိနေတိုင်းနေတိုင်းတရက်စာတရက်စာကောက်ပါတောက်ကြနေ့ကြလို့ရှိရင်တော့နှစ်စာကောက်ထားဥပုံနေအတွက်ပါเนาะဘုရားသခင်ကပြောပါတယ်ဒါနဲ့ဣသရေလလူမျိုးတွေဟာမုတ်နေကောက်ရတဲ့ကြလာတဲ့မာနမုတ်ကိုမနေ့တိုင်းထွက်ကောက်ရပါတယ်အဲ့လိုကောက်တဲ့ခါမှာတရက်စာတရက်စာကောက်ထားတယ်တချို့လူတွေကနှစ်ရက်စာကောက်ထားရင်ပုတ်သွားတာပါပဲနရက်စာကောက်သွားနရက်စာကောက်ထားတဲ့လူတွေကတော့နောက်တရက်အထိမခံတော့ပါဘူးပုတ်သွားတာကိုတွေ့ရပါတယ်တပတ်ကို6ရက်လုံး6ရက်6ရက်သူတို့အစားအစာစုဆောင်ပြီးတော့ကောက်ပြီးတော့စားကြရပါတယ်ကျွန်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဖျားသခင်ဣသရေလလူမျိုးတွေကိုအနှစ်40အတွင်းအောဘွေဟာနမိတ်လက္ခဏာအကြိမ်ပေါင်း
6240 ပြပြီးတော့ဘုရားသခင်ကဥပုံနေဘယ်လိုစောင့်ရမလဲဆိုတော့တုံသင်ခဲ့တာတွေ့ရပါတယ်ဣသရေလမျိုးတွေကအနှစ်ပေါင်း40ဆိုတော့เนาะကျွန်တော်တို့တစ်နှစ်မှာ50နဲ့နှစ်ပတ်ဥပုံနေပေါင်းဘယ်လောက်ကြာတယ်လဲဆိုရင်တော်ထဲမှာဥပုံနေပေါင်း2000နဲ့အကြိမ်ပေါင်း2080လောက်စောင့်ခဲ့ရပါတယ်တပတ်မှဆိုရင်ဘုရားသခင်ကအောဘရနိမိတ်လက္ခဏာ3ခုပြခဲ့ပါတယ်မနမဝဆိုလို့ရှိရင်တောက်ကြနေကြရင်နှစ်ဆကောက်ရတယ်အဲ့မနမဝဆိုရင်တောက်ကြနေနှစ်ဆကောက်ထားတဲ့မုံကဥပုံနေကြရင်မပုတ်တော့ဘူးပုတ်ဥပုံနေကြရင်ပုတ်မသွားပါဘူးစနေနေ့ကြရင်မနမုံလုံးဝမကြတော့ပါဘူးချစ်တော်တမမိတ်ဆွေပေါင်းတို့ခင်ဗျာအချားနေ့တွေကြရင်ပုတ်သွားတယ်ဥပုံနေကြရင်မပုတ်ဘူးဘုရားသခင်ကတို့အံဩဘွေရပြခဲ့တာဖြစ်ပါတယ်။ဒါကြောင့်ဒီဘက်မှာ3ငါနမိတ်လက္ခဏာပြတယ်။ကျွန်တော်တို့ဥပုံနေပေါင်း2080နဲ့မြောက်လိုက်ရင်အကြိမ်ပေါင်း6240ဘုရားသခင်ကအံဩဘွေရနမိတ်လက္ခဏာတွေပြပြီးဣသရေလလူမျိုးတွေကိုဘယ်လိုဥပုံဆောင်ရမလဲဆိုတာသွန်သင်ပေးခဲ့တာတွေ့ရပါတယ်။ချစ်တော်တမမိတ်ဆွေပေါင်းတို့ခင်ဗျာ။သခင်ယေရှုခရစ်ကဥပုံဆောင်ခဲ့သလား။ကျွန်တော်တို့လုကာခရစ်ဝင်ခန်းကြီး၄အခန်းငယ်16ကိုဖွင့်ပြရင်ဘလို့ပေါ်ပြထားတယ်လဲဆိုရင်ကြီးပွားတော်မူရာနာဇရက်မြို့သို့ရောက်ပြန်လင်ထုံးစံတော်ရှိသည့်အတိုင်းတရားစက်သို့ဝင်၍ကျမ်းစာကိုဖတ်ယူခြင်းကထတော်မူ၏လို့ပေါ်ပြထားတာတွေ့ရပါတယ်ခရစ်တော်ဘုရားဥပုံဆောင်တာထုံးစံဖြစ်တယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ထုံးစံဖြစ်တယ်ဆိုတာတရက်တလေလေးစောင့်တာမဟုတ်ပါဘူးခရစ်တော်ဟာဆိုရင်ဥပုံနဲ့အမြဲတမ်းစောင့်တယ်လို့ပေါ်ပြထားတာဖြစ်ပါတယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့တချို့ပုံကူတွေကကျွန်တော်တို့မေးပါတယ်ဥပုံနေကကယ်တင်ရှင်လားသခင်ယေရှုခရစ်ကကယ်တင်ရှင်လားဥပုံနေကကယ်တင်ရှင်မဟုတ်ပါဘူးကျွန်တော်တို့ကယ်တင်ရှင်ကသခင်ယေရှုခရစ်ပါဒါဆိုရင်သခင်ယေရှုခရစ်လက်ခံပြီးဥပုံနေကဘာအရေးကြီးလို့လဲလို့တို့ကပြောပါတယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာသခင်ယေရှုခရစ်ကကယ်တင်ရှင်ပါသခင်ယေရှုခရစ်ကိုယုံကြည်လို့လက်ခံလိုက်လို့ကျွန်တော်တို့ကသူစောင့်တဲ့နေ့သူကိုယ်တိုင်စောင့်ရတဲ့နေ့ကိုကျွန်တော်တို့စောင့်နေခြင်းပဲဖြစ်ပါတယ်။တချို့ကလည်းဘယ်လိုစီညီပေးကြပါသလဲ။ယောရှုလက်ထက်ကနေရပ်သွားတယ်။ဟိစကီမြင့်လက်ထက်မှာနေပြန်နောက်ဆုတ်တယ်။အဲဒါကြောင့်တရက်ပြောက်သွားတယ်တဲ့။ဒါကြောင့်မို့လို့ဥပုံနေ့ကမမှန်တော့ဘူးလို့လည်းတချို့ကစီညီပေးကြပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဒါပေမဲ့ကျမ်းစာပြောတာဥပုံစောင့်တာနေဝင်ကနေဝင်။နေရပ်နေတယ်ဆိုရင်နေမဝင်ဘူးဆိုရင်အဲ့ဒီနေ့ကိုကျွန်တော်တို့ဘာမှပြဒနာမရှိပါဘူးနောက်တစ်ခုကနေနောက်ပြန်ဆုတ်တယ်ဆိုရင်လည်းနေမဝင်ဘူးဆိုရင်ဘာမှပြဒနာမရှိပါဘူးခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခရစ်တော်လက်ထက်မှာဘာမှပြဒနာမရှိပါဘူးခရစ်တော်ကိုယ်တိုင်လည်းတတမန်နေဥပုံနေကိုစောင့်ထိန်သွားခဲ့ပါတယ်ကျွန်တော်တို့ဥပုံစောင့်ခြင်းဟာဥပုံနေကနေကျွန်တော်တို့ကယ်တင်မယ်ဆိုတဲ့ကယ်တင်ရှင်အနေနဲ့စောင့်နေတာမဟုတ်ပါဘူးကယ်တင်ရှင်ခရစ်တော်ကိုယ်တိုင်ဒီနေ့ကိုစောင့်နေတဲ့အတွက်ကြောင့်ကျွန်တော်တို့လည်းစောင့်ခြင်းသာဖြစ်ပါတယ်ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတမန်ကျမ်းစာတော်ကပါညတည်းမှာဘာပြောထားသလဲရှင်ပေဒီဩဝါဒစာပထမဆုံးအခန်းကြီး1အခန်းငယ်1မှာဘာပြောထားသလဲကျွန်တော်တို့ဒီမှာဘာပြောထားသလဲဆိုလို့ရှိရင်ခရစ်တော်ဘုရားဟာကျွန်တော်တို့အတွက်လိုက်လျှောက်ဖို့ရာခြေတော်ရာကိုထားခဲ့တယ်ခရစ်တော်လိုက်လျှောက်သွားတဲ့ပုံစံအတိုင်းလိုက်လျှောက်ဖို့ရာကျွန်တော်တို့အတွက်ခြေတော်ရာကိုထားခဲ့တယ်လို့ပေါ်ပြထားတာတွေ့ရပါတယ်ရှင်ဟောဩဝါဒစာပထမဆုံးအခန်းကြီး1အခန်းငယ်6မှာတော့ထိုသခင်၌ငါတည်းဤဆိုသောသူသည်ထိုသခင်ကြင့်တော်မူသည့်ဤသူကြည့်ရမယ်လို့လည်းဖော်ပြထားတာတွေ့ရပါတယ်ခရစ်ယာန်ဆိုတာခရစ်တော်ရဲ့နောက်လိုက်တွေပါခရစ်တော်လောက်တယ်လို့လုပ်တဲ့ပုံကိုယ်တွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ့်အကူထွင်နေတာမဟုတ်ပါဘူးသခင်ယေရှုခရစ်နောက်လိုက်ခြင်းသခင်ယေရှုခရစ်အတိုင်းစောင့်ခြင်းသာဖြစ်ပါတယ်ရှင်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတချို့ပုံကိုယ်တွေကပြောကောင်းပြောပါလိမ့်မယ်ဥပုံနေကိုခရစ်တော်ကပြောင်းသွားခဲ့ပါပြီလို့ပြောတချို့ကလည်းပြောတာတွေ့ရပါတယ်ခရစ်တော်ကဘာတခုမှဥပုံနေနဲ့ပတ်သက်ပြီးပြောင်းလဲခြင်းမပြုခဲ့ပါဘူးရှင်လုကာခရစ်ဝင်အခန်းကြီး1အငယ်1ကနေ4တမန်တော်ဝုဒ္ဓအခန်းကြီး1အခန်းငယ်1နော်ဒီကျမ်းစာတစ်ခုတစ်လုံးကကျွန်တော်တို့ရှင်လုကာရေးခဲ့တာဖြစ်ပါတယ်နော်ရှင်လုကာရေးခဲ့တာဖြစ်ပါတယ်အဲ့ဒီရှင်လုကာကဘာပြောသလဲရှင်လုကာကခရစ်တော်မရှိတဲ့နောက်ပိုင်းမှာမှသူကခရစ်ယာန်ဖြစ်လာတာပါရှင်ပေါလုတရားဟောပြီးပြောင်းလဲလာခဲ့တဲ့ပုံကူဖြစ်ပါတယ်။ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာရှင်လုကာမှတ်တမ်းနေတဲ့စာထဲမှာတရားဖတ်ကြည့်ပါ။သူခရစ်တော်သွန်သင်တဲ့မြတ်ကိုအသေးစိတ်လိုက်လံလေ့လာမေးမြန်းပြီးတော့မှနော်
ကျွန်တော်အားလုံးသိတဲ့အရာတွေကိုတာမာကျမ်းစာထဲမှာမှတ်တမ်းတင်ထားခဲ့ပါတယ်လို့ရှင်လုကာခရစ်ဝင်ထဲမှာဖော်ပြထားပါတယ်အဲ့ဒီတော့အကယ်၍သာခရစ်တော်ပြောင်းလဲခဲ့လို့ရှင်ရှင်လုကာရဲ့မှတ်တမ်းထဲမှာပြောင်းလဲခဲ့ကြောင်းဖော်ပြထားပါလိမ့်မယ်အခုတော့ခရစ်တော်ပြောင်းလဲခြင်းမရှိတဲ့အတွက်ကြောင့်ရှင်လုကာဘာမှပြောင်းလဲမသွားခဲ့ပါပြောင်းလဲတဲ့အကြောင်းမှတ်တမ်းတင်ထားတာတစ်ချက်မှမတွေ့ခဲ့ရပါဘူးချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာသခင်ယေရှုခရစ်ကိုတောက်ကြံနေမှာလောကကားတိုင်းမှာတင်တက်လိုက်ကြပါတယ်။တောက်ကြံနေညနေမှာတော့သခင်ယေရှုခရစ်တက်တော်ဆွန့်ပြီးတောက်ကြံနေညနေမှာပဲခရစ်တော်ဖခင်ရဲ့အလောင်းကိုဗြိမတ်တဲ့ယောသားရဲ့တင်းကျင်းကူထဲမှာတွားရောက်မြုပ်နှံခဲ့ကြပါတယ်။ကောင်းပြီကျွန်တော်တို့မြုပ်နှံပြီးတဲ့နောက်ပိုင်းမှာတပည့်တော်တွေအိမ်ကိုကြပြန်လာကြတယ်။အိမ်ကိုရောက်တဲ့ခါကျတော့စီမွေးနန္ဒာတွေဝယ်တယ်။ဝယ်ပြီးတော့တင်းကျင်းမှာတွားပြီးစီမွေးနန္ဒာတွေလောင်းမှုဖြစ်ပါတယ်ဒါပေမဲ့စီမွေးနန္ဒာလောင်းမှုအချိန်မရခဲ့ပါဘူးဘာဖြစ်လို့လဲနေဝင်သွားလို့ဖြစ်ပါတယ်ကျွန်တော်ဒီကျမ်းစာကိုနည်းနည်းဖတ်ပြချင်ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး23ကျွန်တော်54ရက်နေကျွန်တော်စဖတ်ပြမယ်ထိုနေ့ကအဖိတ်နေ့ဖြစ်၍ဥပုံနေ့အချိန်နီးသတည်းခရစ်တော်လဝါကားတဲ့တင်တတ်တာအဖိတ်နေ့ဖြစ်တယ်ဥပုံနေ့အချိန်နီးသတည်းဂါလိလဲပြည်ကကိုရောနဲ့အတူလာကြသောမိန်းမများသည်သင်ချိုင်းတော်ကို၎င်းအလောင်းတော်ကို၎င်းအဘဲသူထားစီကို၎င်းအကြည့်ရှုလိုက်လာကြ၏ထို့နောက်မှပြန်သွားပြီးလင်စီမွေးနတ်နာမျိုးကိုပြင်ဆင်၍ပြညတ်တော်တိုင်းဥပုံနေ၌အလုံမလုတ်ဖဲစောင့်နေကြ၏ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာခရစ်တော်လဝါကားတိုင်းမှာအသေးခန္ဓာတောက်ကြံနေဖြစ်ပါတယ်တောက်ကြံနေညနေနေဝင်သွားတာနဲ့အရင်ကဥပုံနေဆိုတာနေဝင်ကနေဝင်မှာနောက်ပိုင်းယောမနိုင်ငံကယောမလူမျိုးတွေကတရက်ဆိုတာတကောင်ကနေတကောင်ပြောင်းတယ်လို့ပေါ်ပြထားတာဖြစ်ပါတယ်။သူတို့တင်းကြိုင်းတော်ကိုသွားဖို့အချိန်မရတော့ပါဘူး။နေဝင်သွားတဲ့အတွက်ကြောင့်စီမွေးနန်းသားတွေဝယ်ထားတယ်။ဒါပေမဲ့သူတို့အိမ်မှာပဲဥပုပ်တော်နေဖြစ်တဲ့အတွက်ကြောင့်ဥပုပ်စောင့်နေကြတယ်လို့ကျွန်တော်တို့ကျမ်းစာတော်မြတ်ကပေါ်ပြထားပါတယ်။ခရစ်တော်တောက်ကြံနေတည်ရဲ့စနေနေ့ဥပုပ်နေ့ရဆိုလို့ရှိရင်တပည့်တော်တွေဥပုပ်စောင့်နေတယ်ဆိုတော့ကျွန်တော်ဒီမှာတွေ့ရှိရပါတယ်။ခြေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့ဥပ္ပယကျမ်းခန်းကြီး23အငယ်30နှစ်မှာဘာပေါ်ပြထားလဲဥပုံနေရဘယ်လိုလဲနေဝင်ကနေဝင်เนาะကျွန်တော်တို့ from even unto even shall ye celebrate your sabbath နေဝင်ကနေဝင်ဥပုံဆောင်ရမယ်နေဝင်ကနေဝင်ဥပုံဆောင်ရမယ်ကျေတော်ဓမ္မမိတ်ဆွေပေါင်းတို့တချို့ပုဂ္ဂိုလ်တွေကဒီနေရာမှာလဲစင်ကြီးပေးကြတာတွေ့ရပါတယ်ကဘာကြီးကလုံးနေတယ်တချို့နေတစ်ဖက်ကနေတစ်ဖက်ကညဒါကြောင့်ဥပုံနေ့ကိုဘလို့မှမှန်မှန်ကန်ကန်စောင့်လို့မရဘူးလို့တချို့ကလည်းစင်ကြီးပေးကြတာတွေ့ရပါတယ်။ကျွန်တော်အမေရိကသွားတော့ကကျွန်တော်ဗမာပြည်မှာလာလေခဲ့တဲ့ကပ်ပလီဆရာကြီးနက်ပလက်ဆိုတော့ကျွန်တော်လော့စ်အန်ဂျလိစ်မှာသူနဲ့သွားဆုံတယ်ဥပုံနေ့မှာ။သွားဆုံတဲ့ခါကျတော့သူပြောဟာငါဒီနေ့မနေ့ကငါဂျပန်မှာဥပုံစောင့်တာကွာ။ဂျပန်မှာဥပုံစောင့်ပြီးဂျပန်ကနေနေဝင်တာနဲ့ငါထွက်လာခဲ့တယ်။ငါထွက်လာတဲ့ခါကျတော့အခုလော့စ်အန်ဂျလိစ်မှာนี่แหละ7นาทีจ่อจ่อเปลี่ยนยောက်ละสนีนี่7นาทีจ่อเปลี่ยนยောက်ละงาอุบง2คาซ้อมละมะเนี่ยณีวินมางาญี่ปุ่นก็นี่ถั่วละอะคุอเมริกามาณีมวนณีบุอุบงนี่เปลี่ยนยောက်นี่เลยจิตตอธรรมเมษวยป้องนะครับจ้างสารชิมมาเลยเสียยี่อ่ะอุบง2คาซ้อมละญี่ปุ่นมาซ้อมละพี่อะคุอเมริกามาลาพี่ลอสแอนเจลิสมาลาเปลี่ยนซ้อมมาเปลี่ยนนะบะลุแลตะชั่วก็ပြောจักบาเลยကျေတော်ဓမ္မမိတ်ဆွေပေါင်းတို့ဝုပြောကျမ်းခန်းကြီး23အငယ်31မှာသင်တို့နေရာအရရတိုင်းနဲ့စောင့်ရမယ်ကိုနေတဲ့နေရာမှာကိုစောင့်မှာဂျပန်မှာနေတဲ့လူကဂျပန်အတွက်ဂျပန်မှာစောင့်မှာအမေရိကန်နေတဲ့လူကအမေရိကန်စောင့်အဲ့တော့အမေရိကန်မှာနေလို့အမေရိကန်ကနေဂျပန်ကနေဝင်သွားတယ်အမေရိကန်နေမဝင်သေးဘူးဒါတွေကိုကျွန်တော်စဉ်းစားကြဘာမှမလိုပါဘူးကျမ်းစာရှင်းပါတယ်သင်တို့နေရာအရရိုက်၌ဥပုံနေကိုစောင့်ရမယ်ကိုနေတဲ့နေရာမှာကိုစောင့်မှာလို့ပေါ်ပြထားတာတွေ့ရပါတယ်။ကျွန်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာခရစ်တော်တည်ခြင်းကနေရှင်ပြန်ထမြောက်တဲ့ကြောင့်လည်းပတ်သက်ပြီးတော့မာကုခရစ်ဝင်အခန်းကြီး16မှာလည်းကျွန်တော်နည်းနည်းဖတ်ပြချင်ပါတယ်။ရှင်မာကုခရစ်ဝင်အခန်းကြီး16မှာအငယ်1မှာပြောလဲဆိုရင်ဥပုံနေ့လွန်မှမဂဒလာမာရိယာကုပ်၏အမိဖြစ်သောမာရိနှင့်ရှာလုံတို့သည်တွား၍အလောင်းတော်ကိုလိမ့်ခြင်းကနတ်နာမျိုးဝယ်ပြီးလင်ခုနှစ်ရက်တွင်ပထမနေ့ရက်နာနေသောသောနေထွက်သောအချိန်၌သင်ညိုင်းတော်သို့သွားကြ၏။ငယ်ကိုကျွန်တော်ဖတ်ပြပါဦးမယ်။ကိုတော်သည်ခုနှစ်ရက်တွင်ပထမနေ့ရက်
Sozo a chain night, Tamia Vima, a taga naso, Conyago, Nin Tok, Domudo, Magdala, Maria, Sheusa, Gugu, Piaro Mui, Chedo, the Mammy's Bono Camera. The King Sukri digging at Tano Dania, Ugoni Mobile. Ugoni Long Bima, Ugoni Loma, Magdala, Marine, Yago, and Michedo, Marie, Shalom, no, the Dwaye, Alau Nogu, Laying and Nana Mugu. เวบีเนี่ยคนเนี่ยเดือนปฐมนี้เนี่ยนั้นเนี่ยซ้อๆเฉยมาติญญ์ให้หนูดูตั้วจ้ะเลยหลวงพ่อเปียถ่าบาเลยคริสต์ตีญญ์ก็นี่ใช่มั้ยท่าเหมี่ยวดาอุบงนี่ลုံบีจนเราเราตะเย่มาปฐมนี้มาท่าเหมี่ยวเด้หลวงพ่อเปียถ่าตาตุยอ่ะบาเลยจิตตอธรรมเมษวยบ้างเนาะครับเนี่ยชินลูกก็คริสต์เวคันนี้ 우봉니고롬비야다다바예바타마니마타묘장우타마잔나로와신신레레마탄딘타다뚜야바레다장그니얀지메소예크리도레와가리마아디칸네니고굿프라이데이로코바레크리도띠징가니시메타묘데니고저너루디마이스터산데이로코바레크리도아디칸네니네타묘데니자레마우봉니시바레쳇도타마메스이방노우봉니가 ตัตมานี่ဖြစ်ပါတယ်ခရစ်တော်ထမြောက်တာကတော့ထမြောက်တဲ့နေ့ကဥပုံနေမဟုတ်ပါဘူးဥပုံနေလုံးခုနှစ်ရက်တွင်ပထမနေ့ရက်မှာသခင်ယေရှုခရစ်တည်ခြင်းကရှင်မြန်ထမြောက်တယ်လို့ဖော်ပြထားတာတွေ့ရပါတယ်ခရစ်တော်ထမမိတ်ဆွေပေါင်းတို့ခင်ဗျာရှင်ပေါ်လူကကျွန်တော်တို့ခရစ်တော်ရှိတဲ့တတ်တော်ထင်ရှားရှိစဉ်တုန်းကခရစ်ယာန်မဖြစ်သေးပါဘူးခရစ်တော်လည်းလက်မခံသေးပါဘူးခရစ်တော်ကောင်းကင်ကိုတက်
ဆောင်တာသူ့ရဲ့ထုံးစံဖြစ်တယ်တတမန်ဒီဥပုံနေကိုဆိုရင်ရှင်ဘောလူကအမြဲတမ်းဆောင်နေတယ်လို့ဖော်ပြထားပါတယ်ကျွန်တော်တမန်ကျမ်းစာထဲမှာဖတ်ကြည့်လို့ရှိရင်ကျွန်တော်တို့ရှင်ဘောလူဥပုံဆောင်တဲ့အကြောင်းကိုတော်တော်လေးမှတ်တမ်းနေတွေ့ရပါတယ်တမန်တော်ဝုဒ္ဓခန်းကြီး73အခန်းငယ်74မှာအန်တီယုတ်မြို့မှာတတမန်ဒီဥပုံနေကိုသူတစ်ချိန်ဆောင်တယ်တမန်တော်73အငယ်42မှာအန်တီယုတ်မြို့မှာဒုတိယတစ်ချိန်နော်တမန်တော်ဝုဒ္ဓခန်းကြီး76အငယ်73မှာဖိလိပ္ပိမြို့မှာတစ်ချိန်တမန်တော်ဝုဒ္ဓခန်းကြီး18အခန်းငယ်နှစ်မှာသက်တလောနီမြို့မှာ3ချိန်နော်တမန်တော်ဝုဒ္ဓခန်းကြီး18အငယ်4ရယ်17ရယ်ဖတ်ကြည့်တဲ့အခါကျတော့ကောရိန္သုမြို့မှာ88ချိန်စုစုပေါင်း84ချိန်တတမန်နေဥပုံနေစောင့်နေဆိုတာတွေ့ရပါတယ်ဒါပေမဲ့သခင်ရှုခရစ်ဒါပေမဲ့ရှင်ပေါလုကျွန်တော်တို့အစည်းအဝေးလုပ်တယ်တရားဟောတယ်အဲ့ဒါကဒီနေ့မှာလဲ Sunday ဆိုပေမဲ့နေဝင်ကနေနေဝင်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေရာဆိုလို့ရှိရင် Saturday night စနေနေ့ညမှာသူတရားဟောတယ်တရားဟောပြီးညအချိန်မှာလူငယ်တယောက်လိမ့်ကြပြီးသေသွားတယ်ဒါနဲ့သူပြန်ဆူတောင်းနေအသက်ပြန်ရှင်လာတယ်နောက်တနည်းနည်းနည်းမနေ့မှာဆိုရင်သူခီးထွက်သွားတာတွေ့ရပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာသူအစည်းအဝေးလုပ်တာဟာလဲစနေနေ့ညဖြစ်ပါတယ်ဓမ္မမိတ်ဆွေပေါင်းတို့ခရစ်တော်ဘုရားကျွန်တော်တို့ကောင်းကင်ကိုတက်ကြွသွားပြီးတဲ့နောက်ရှင်ဘောလူကပတ္တမဏိဥပုနေကိုစောင့်တဲ့အကြောင်းအကြောင်းနဲ့ပတ်သက်ပြီးမှတ်တမ်းတင်ထားတာဆိုရင်88ကြိမ်တွေးရှိရပါတယ်။တချို့ကလည်းဘယ်လိုပြောလဲဆိုရင်ခရစ်တော်ဖျားဥပုဆောင်မှာလို့မပြောပါဘူး။ခရစ်တော်ဖျားကသူမရှိတဲ့နောက်လည်းဥပုဆောင်မှုလိုတယ်ဆိုတာပြောခဲ့ပါတယ်။ရှင်မသက်ခရစ်ဝင်ခန်းကြီး24အငယ်20မှာသင်တို့ပြေးရမည့်အချိန်သည်ဆောင်းကာလ၌လည်းမကြဥပုံနေ့နိုင်လေမကြမီအကြောင်းဆူတောင်းညတော့ယေရုရှလင်မြို့ကြီးပြက်မယ်သခင်ရှုခရစ်တည်ယေရုရှလင်မြို့လာပြီးရန်သူတွေဝိုင်းတဲ့နေ့ဟာဥပုံနေ့မကြဖို့ဆောင်းကာလမကြဖို့မင်းတို့ဆူတောင်းညပါလို့သခင်ရှုခရစ်ကတပည့်တော်တွေပြောခဲ့ပါတယ်သခင်ရှုခရစ်ဒီစကားပြောခဲ့တာ AD 37မှာဖြစ်ပါတယ် AD 90ကျမှာယေရုရှလင်မြို့ကြီးပြက်တာဖြစ်ပါတယ်ကျွန်တော်တို့မိတ်ဆွေပေါင်းတို့ခင်ဗျာခရစ်တော်မရှိတဲ့နောက်ကျွန်တော်တို့နှစ်ပေါင်း340အကြာမှာလဲဥပုသ္စမှုလူတယ်ဆိုတာကိုခရစ်တော်ကသိလို့ကျွန်တော်တို့ဒီမှာဒီစကားကိုမိန့်တော်မူခဲ့တာဖြစ်ပါတယ်။ဟေဗြဲဩဝါဒစာအခန်းကြီး4အငယ်4ရယ်9ရယ်10ရယ်ဖတ်ကြည့်ပါ။တော့ဖျားတိကံခတ်သိမ်းတော်ရာကြီးဖန်ဆင်းပြီးတတ္တမနိမညင်ဝုဆိုတာနေတယ်လို့ဖျားသခင်ရဲ့သားသမီးတွေကဆိုလို့ရှိရင်တတ္တမနိဥပုသ္စောင်းခြင်းအမှုဟာဆိုရင်ရှိသေးတယ်လို့ဖော်ပြထားတာတွေ့ရပါတယ်။ဒီကျမ်းစာဟာကျွန်တော်တို့တချို့ဘာမှလို့ဆိုရင်လည်းတိတ်မရှင်းတယ်လို့ပါပဲเนาะဒါမှမဟုတ်ကျွန်တော်တို့အင်္ဂလိပ်လို့ဘာသာ3-4မျိုးနဲ့ဖတ်ကြည့်ပါသ
တေးသေးချာချာရှင်းရှင်းလင်းလင်းနားလည်ပါလိမ့်မယ်ချစ်တော်တမမိတ်ဆွေပေါင်းတို့ဘုရားသခင်ကခတ်သိမ်းသောအရာတွေကို6ရက်တွင်ဖန်ဆင်းပြီးတတ္တမနေမှာညီဝတ်စွာနေတယ်ထို့နည်းတူဘုရားသခင်ရဲ့သားသမီးတွေလည်းတတ္တမနေမှာညီဝတ်စွာနေရမယ်စောင့်ထင်းရမယ်လို့ဟေဘရဲဩဝါဒစာအခန်းကြီး၄အငယ်၄ရယ်၉ရယ်၁၀ရယ်ဖတ်တဲ့ခါကျတော့ပေါ်ပြထားတာတွေ့ရပါတယ်ချစ်တော်တမမိတ်ဆွေပေါင်းတို့ခင်ဗျာတတ္တမနေဘုစောင့်ခြင်းဟာဆိုရင်ဒီလောကမှာလာမကပါဘူးကောင်းငင်တဲ့နဲ့မြေကြီးတဲ့ကြလို့ရှိရင်လဲလာဇာနေနဲ့ဥပုံနဲ့အစင်တိုင်းဥပုဆောင်ခြင်းကငါရှိမှလာကြလိမ့်မယ်လို့ဟေရှာ66အငယ်22 23မှာဖတ်ကြည့်တဲ့ခါကျတော့ကျွန်တော်တို့ဖော်ပြထားတာတွေ့ရပါတယ်စေတောတမမိတ်ဆွေပေါင်းတို့ဥပုနဲ့ဘယ်တော့မှစလာတယ်ကဘာကြီးဖန်ဆင်းတဲ့အချိန်ကစခဲ့တာဖြစ်ပါတယ်အာဗြဟံလည်းဥပုဆောင်ခဲ့တယ်ဆိုတာတွေ့ရပါတယ်ဣသရေလလူမျိုးတွေလည်းတတ္တမနေဥပုနဲ့ကိုစောင့်ခဲ့တယ်ဆိုတာတွေ့ရပါတယ်တမန်တော်တွေလည်းစောင့်ခဲ့တယ်ဆိုတာတွေ့ရပါတယ်။အမောင်ခေတ် Dark Ages နှစ်ပေါင်း1260တွင်းမှာလည်းစောင့်ခဲ့တယ်ဆိုတာတွေ့ရပါတယ်။ဂနေလည်းတတ္တမန်တွေကိုစောင့်နေသေးပါပဲ။ဒါကြောင့်မကသေးဘူး။ကောင်းငင်သစ်ညီကြီးသစ်မှာလည်းစောင့်ရအောင်မယ်လို့ဖော်ပြထားတာတွေ့ရပါတယ်။ချစ်တော်တမမိတ်ဆွေပေါင်းတို့ခင်ဗျာ။ကဲဒါဆိုရင်ဂနေခရိယံအများစုမမုံများစွာသောခရိယံတွေကဘာကြောင့်တနည်းတွင်တွေကိုစောင့်နေကြတယ်လဲ။ဘယ်လိုဖြစ်သွားတာလဲတချို့ကမိကုန်းထုတ်ကြပါတယ်ကျေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာခရိယံဘာသာဟာယောမနိုင်ငံမှာသွားပြီးကြီးပွားလာခဲ့ပါတယ်ဘယ်လိုဖြစ်လာသလဲကွန်စတန်တိုင်းရှင်မင်းကခရိယံဘာသာတွေကိုဝင်လိုက်တယ်တနိုင်ငံလုံးခရိယံနဲ့ဝင်ရမယ်ဆိုပြီးအမိန့်ထုတ်လိုက်တယ်အဲ့ဒီနောက်ပိုင်းမှာခရိယံဘာသာဆိုရင်နိုင်ငံတော်ဘာသာဖြစ်သွားပြီးအပြောင်းလဲတွေအမျိုးမျိုးဖြစ်လာခဲ့တာတွေ့ရပါတယ်ကျေတော်ဓမ္မမိတ်ဆွေပေါင်းတို့ယောမလူမျိုးတွေကဘာကိုကိုးခဲ့တယ်လဲနေလကျန်တဲ့ခတ်တွေကိုကိုးခဲ့တာဖြစ်ပါတယ်သူတို့ကနေဖျားဆိုအကြီးဆုံးဖျားလို့သူတို့ယုံကြည်ပါတယ်ဒါကြောင့်သူတို့ကနေနစ်တနည်းတွင်နေရဆိုရင်ဒေါရှောက်ယောမကျွန်တော်တို့ people เนาะကျွန်တော်ခရိယမဖြစ်ခင်ယောမနိုင်ငံကဆိုရင်တနည်းတွင်နေကိုဥပုံနေအနေနဲ့စောင့်ထင်းခဲ့ပါတယ်ဒါကြောင့်မို့ကျွန်တော်ဘယ်လိုဖော်ပြထားလဲကျွန်တော်ဒီ not British reviews အတွဲ78စာမျက်နှာ409မှာ Sunday the white solar holiday of all pagan time ခရစ်မဖြစ်ခင်ယောမကတစ်ချိန်လုံးသူတို့ကဆိုလို့ရှိရင်တနည်းတွင်နေကိုသူတို့နေဖျောင်းရှိခိုးတဲ့နေ့အနေနဲ့နားနေခဲ့ကြတယ်ဆက်ပြီးတော့တခါကျွန်တော်တို့ဒီ Webster Dictionary 1929ခုနှစ်ကပုံနှိပ်တဲ့စာအုပ်ဖြစ်ပါတယ်အဲ့စာအုပ်ထဲမှာ Sunday so called because the day was instantly dedicated to the sun or to it is worship sunday လို့ဘာဖြစ်လို့ခေါ်ခဲ့တယ်လဲကျွန်တော်တို့ယောမလူမျိုးတွေကတစ်ချိန်လုံးနေပြားကိုတနည်းနည်းနေမှာရှ िख ိုးခဲ့တဲ့အတွက် sunday လို့ခေါ်ခဲ့တာဖြစ်တယ်တခါဘာပြောသေးလဲဆိုရင် the first day of the week နော် sunday ဆိုရင်ယတ္တတပရဲ့ပထမယတ္တတပရဲ့ပထမနေ့ဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကဲကွန်စတန်တိုင်းကယောမနိုင်ငံကိုခရိယနိုင်ငံဖြစ်ကြီးညာခဲ့ပါတယ်ကွန်စတန်တိုင်းကယောမနိုင်ငံကိုခရိယဖြစ်ကြီးညာခဲ့ပြီးတော့သူကိုယ်တိုင်လည်းခရိယတည်ဝင်လာခဲ့ပါတယ်နော်အေဒီ313မှာကွန်စတန်တိုင်းရှင်မင်းဖြစ်လာတယ်အေဒီ313မှာပဲယောမနိုင်ငံမှာဘာသာရေးနှိမ့်ကုပ်မှုမရှိရဘူးဘာသာရေးလိုလက်ခွင့်ရှိရမယ်လို့ကြီးညာခဲ့ပါတယ်316ရောက်တဲ့ခါကျတော့သူကိုယ်တိုင်ခရိယံဖြစ်လာတယ်နော်သူကိုယ်တိုင်ခရိယံဖြစ်ပြီးတော့ယောမတနိုင်ငံလုံးလည်းခရိယံနဲ့ဝင်ရမယ်လို့အမိန့်ထုတ်ခဲ့ပါတယ်ဒါနဲ့တနိုင်ငံလုံးခရိယံနေဖြစ်လာပြီအဲ့ချိန်မှာပြဿနာတစ်ခုစတက်လာပါတယ်ခရိယံနေကအခုဖြစ်လာတဲ့ခရိယံနေကစနေနေ့လဲစောင့်နေပထမနေ့လဲစောင့်နေတတိယနေ့လဲစောင့်နေဒါနဲ့နောက်ဆုံးမှာတော့ AD 321ခုနှစ်မတ်လ9ရက်နေ့မှာကွန်စတန်တိုင်းရှင်မင်းကကက်ဘိနက်စီဝေးကြီးခေါ်ခဲ့ပါတယ်ဒီကြောင့်နဲ့ပတ်သက်ပြီးဘယ်လိုလုပ်မလဲတနည်းတွင်နေဥပုံနေဖြစ်နေစောင့်ရမယ်ပိတ်ရမယ်ဒီလိုလုပ်မလားဓမ္မမဟုတ်ရင်ခရိယန်နေကိုစောင့်ရတဲ့တတ္တမနေကိုစောင့်မလားတတ္တမနေစောင့်ရင်ပထမနေမစောင့်ရဆိုရင်အမိန်ထုတ်ရင်တော့ယောမလူမျိုးတွေကိုပြန်တတ်ရလိမ့်မယ်လို့သူ့လူတွေကပြောတဲ့အခါမှာတော့သူတို့ဘာမှမလုပ်တတ်တော့ပါဘူးဒါနဲ့တနင်္ဂနွေနေ့ကိုယုံပိတ်ရဲ့အဖြစ်နဲ့ပဲကြီးညာခဲ့တယ်သူဘာမှမလုပ်ခဲ့ပါဘူး
เนาะကျွန်တော်တို့ဒီကျမ်းစာထဲမှာတေချာဖတ်ကြည့်လို့ရှိရင်ဒီမှာဖော်ပြထားတယ်ဒါကျွန်တော်တို့သူ့ရဲ့အမိန့်ကြော်ညာစာဖြစ်ပါတယ် AD 322ခုနှစ်မတ်လ9ရက်နေ့မှာဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်ဖြစ်ပါတယ် Let all the judges and town people and the occupation of all the trade all trades rest on the venerable day of the sun เนาะကျွန်တော်တို့ယုံနေနော်ကျွန်တော်တို့မြို့ပမာရှိတဲ့အလုပ်တွေအားလုံးပါဆိုလို့ရှိရင်နေဟူဘုရားရှိခိုးတဲ့နေဖြစ်တဲ့တနင်္လာနေ့မှာယုံပိတ်ရမယ်လို့ကြေညာခဲ့တာတွေ့ရပါတယ်ချစ်သောဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာနောက်ပိုင်းမှာတော့ constant time ကကျွန်တော်တို့မူစလင်တွေကတစ်ချိန်လုံးယောမန်နိုင်ငံအရှေ့ဘက်ကိုဝင်တိုက်နေတဲ့အတွက်ကြောင့်မူစလင်တွေကိုအချိန်မီတိုက်နိုင်မှုအတွက်စပိန်နိုင်ငံမှာ Constantinople ဆိုတဲ့မြို့ကြီးကိုတည်ပြီးတော့စပိန်နိုင်ငံကို AD 326ခုနှစ်မှာပြောင်းသွားခဲ့ပါတယ် AD 326ခုနှစ်မှာပြောင်းသွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့နားတော်ကြီးကိုတော့ဘာသာရေးခေါင်းဆောင်ကြီးဖြစ်တဲ့ယောမဘာသာရေးခေါင်းဆောင်ကြီးအဲ့ဒီချိန်တုန်းက Bishop လို့ခေါ်ပါတယ်သူ့ကိုအနံထားခဲ့ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ Constantine Constantinople ကိုပြောင်းသွားတဲ့ခါမှာယောမနိုင်ငံမှာဘာသာရေးခေါင်းဆောင်ကြီးဟာအကြီးအကျယ်အာဏာရလာပြီးတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့မျိုးမျိုးအပြောင်းလဲတွေလည်းပြုတ်လုလာတာတွေ့ရပါတယ်။ဒါနဲ့ AD 336ခုနှစ်ရောက်လာတဲ့ခါကျတော့ယောမမှာရှိတဲ့ဘာသာရေးခေါင်းဆောင်ကြီးကလာဝရီရှာကောင်ဆယ်ကိုခေါ်လိုက်ပါတယ်။ဒီတိုင်းမှာကျွန်တော်ဖတ်ပြချင်ပါတယ်။ဒါ The Combat of Catechism Catholic Doctrine ဆိုတဲ့စာမျက်နှာ50မှာ။စာရေးဆရာကြီးကတော့ Reverend Peter Gaiman ဖြစ်ပါတယ်။သူကဘယ်လိုရေးထားလဲ။ဥပုံနေ့ကဘယ်နေ့လဲတဲ့။ Saturday is the Sabbath day. That စနေနေ့ဆိုရင်ဥပုံနေ့ဖြစ်တယ် question why do we observe sunday instead of saturday ဒါဆိုရင်တို့ကဘာဖြစ်လို့စနေနေ့စာတနင်္ဂနွေနေ့ကိုဥပုံစောင့်နေတာလဲ answer we observe sunday instead of saturday because the catholic church in the council of laodicea AD 336 transferred to the ceremony from saturday to sunday ကျွန်တော်တို့ကစနေနေ့စာတနင်္ဂနွေနေ့ကိုစောင့်နေဘာကြောင့်လဲ Roman Catholic အသင်းတော်ဟာ AD 336ခုနှစ်မှာစနေနေ့ကနေတနင်္ဂနွေနေ့ကိုပြောင်းလဲထားခဲ့လို့ဖြစ်တယ်လို့ပေါ်ပြထားတာတွေ့ရပါတယ်ရောမအသင်းတော်ကြီးကဥဆောင်ပြီးတော့ Laodicea Council ခေါ်ပြီးတော့တနင်္ဂနွေနေ့ကဥပုံနေ့ဆိုပြီးတော့သူတို့ကစတင်သတ်မှတ်ပေးခဲ့ပါတယ် AD 364ရောက်တော့ရောမအသင်းတော်ကနေစနေနေ့ကိုဥပုံနေ့အဖြစ်လုံးဝမစောင့်ရဆိုတော့အမိန့်ထုတ်ပြန်ခဲ့ပါတယ် AD 538ခုနှစ်ရောက်လာတဲ့ခါကျတော့ရှင်မင်းနာမည်ကတော့ရှင်အဲ့ဒီချိန်မှာရှင်မင်းက Justinian ဖြစ်ပါတယ်ရှင်မင်းကနေတစ်ဆင့်အမိတ်ယောမအသင်းတော်ကဘယ်လိုအမိန့်ထုတ်ခဲ့လဲဆိုရင်အရက်90အတွင်းယောမအသင်းတော်ဝင်ရမယ်စနေနေ့စောင်းတဲ့လူတွေယောမအသင်းတော်ရဲ့ဝင်မဝင်တဲ့လူတွေကိုဒိဋ္ဌိဖြစ်နေတတ်ပြရမယ်ဆိုပြီးအမိန့်ထုတ်ခဲ့ပါတယ်ဒါကြောင့်အဲ့ဒီချိန်ခါမှာတတ္တမနေ့ကိုစောင်းတဲ့စစ်မှန်တဲ့ခရိယာနေဟာလူမြင်ကွင်းကနေကြွယ်ပြောက်သွားခဲ့ရပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒါကြောင့်ကျွန်တော်တို့ဒီမှာ Bridgeman of Christian Doctrine ဆိုစာအုပ်ထဲမှာလည်းဘယ်လိုရေးထားသလဲ question နော်ကျွန်တော် how prove you the church has a power to the common နော်ကျွန်တော်တို့ဒီ feast and holy days တို့အသင်းတော်ဆိုလို့ရှိရင်နော်ပွဲနေ့တွင်နဲ့နော်တန်ရှင်းသောနေ့ဒီပေါ်မှာတကူအာနာရှိကြောင်းဘယ်လိုသက်သေပြမလဲ answer by the very acts of changing sabbath into sunday တို့အသင်းတော်ကတကူရှိလို့သာစနေနေ့ကနေတနင်္ဂနွေနေ့ကိုပြောင်းလဲနိုင်ခဲ့တာဖြစ်တယ်လို့သူတို့ဂုံယူဝင်ကြွားစွာရေးသားပေါ်ပြထားတာတွေ့ရပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒါလည်းကက်သလစ်မေရာဆိုတဲ့သတင်းစာဖြစ်ပါတယ်ယောမအသင်းတော်ကထုတ်တာပါစက်တင်ဘာလ23ရက်1893ခုနှစ်စာမျက်နှာ29မှာ Catholic Church for over 1000 years before the existence of the Protestant Protestant ဆိုကနေ့အသင်းတော်တွေမပေါ်မီနှစ်ပေါင်းထောင်ချီတဲ့အချိန်တွေက change the day from Saturday to Sunday ကျွန်တော်တို့တတမနေ့ကနေစနေနေ့ကနေပြီးတနင်္ဂနွေနေ့ကိုယောမအသင်းတော်ကပြောင်းလဲခဲ့တယ်ဒါကြောင့် Christian Sabbath Sunday is therefore to this day the acknowledge of offspring of the catholic church ဒါကြောင့်တနင်္ဂနွေနေ့စောင့်ခြင်းအားဆိုလို့ရှိရင်ယောမအသင်းတော်ကနေပြောင်းလဲလာခဲ့တဲ့အရာဖြစ်တယ်ဆိုတာဖော်ပြထားတာတွေ့ရပါတယ်
ကျေတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒါကြောင့်ပညတ်တော်ခရိယာလောကမှာနှမျိုးရှိနေပါတယ်တမျိုးကတော့ဘုရားသခင်ပညတ်တော်10ပါလူနဲ့ပတ်သက်တဲ့ပညတ်ကဘုရားနဲ့လူနဲ့လိုက်ရမယ်ပညတ်က4ပါလူလူချင်းလိုက်ရမယ်ပညတ်က6ပါယောမသင်းတော်ကတော့ဘုရားနဲ့လူနဲ့လိုက်ရမယ်ပညတ်က3ပါလူလူချင်းလိုက်ရမယ်ပညတ်က9ပါဖြစ်သွားပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ယုတ်ထဆင်းမှုမကူဝဲရဆိုတဲ့ပညတ်ကိုယောမသင်းတော်ကဖယ်ရှားပြလိုက်ပါတယ်သူများသားသူများရဲ့ပစ္စည်းကိုမတရားတတ်မဲ့လူကျင်သောစိတ်မရှိရသူတို့ဘာရဲ့ဥစ္စာကိုမတရားတတ်မဲ့လူကျင်သောစိတ်မရှိရဆိုရက်ပညတ်ကိုနှစ်ခုကိုနှစ်ခုတခါတည်းနဲ့ပါတဲ့ဟာကိုသူကတပိုင်းကြီးခွဲလိုက်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီမှာ10ပါးတော့10ပါးအတူတူပဲဒါပေမဲ့လူလူချင်းလိုက်ရှောက်မှပညတ်ကကျွန်တော်တို့ယောမအသိတော်က9ပါးဖျားနဲ့လူနဲ့လိုက်ရှောက်မှအပိုင်းကတော့3ပါးပဲရှိပါတယ်ကျွန်တော်တို့ဘုရားသခင်ပညတ်တော်ဆေပါကတော့လူလူချင်းကလိုက်ရှောက်လူနဲ့ဘုရားနဲ့လိုက်ရှောက်မဲ့ပညတ်က4ပါလူလူချင်းလိုက်ရှောက်မဲ့ပညတ်ကတော့ကျွန်တော်တို့6ပါဖြစ်ပါတယ်ဆေပါချင်းတော့တူပါတယ်ဒါပေမဲ့꿰ပြသွားတာတွေ့ရပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ is Catholic Encyclopedia ကျောစာအုပ်အတွဲ4စာမျက်နှာ153မှာเนาะကျွန်တော်ဒီမှာဘယ်လိုပြောထားလဲဆိုရင် the church after changingthe day from the Jewish Sabbath or the seventh day of the week to the fast made the bad comment เนาะကျွန်တော်တို့သူကဒီထဲမှာတော့တတမနေ့စနေနေ့ဒါဂျူးတွေစောင့်တဲ့ဥပုံနေ့เนาะအဲ့ဒီနေ့ကကျွန်တော်ကသရုပ်ထပညာမှာရှိတယ်ယောမအသင်းတော်ကကျွန်တော်တို့ဒီနေရာကိုတတိယပညာမှာပြန်ပြောင်းလိုက်တယ်လို့ဖော်ပြထားတာတွေ့ရပါတယ်ကျွန်တော်တို့မိတ်ဆွေပေါင်းတို့ခင်ဗျာဒါကြောင့်ပညာ2မျိုးရှိနေပါတယ်ဖျားပညာထားတဲ့ပညာလူကပြောင်းလဲထားတဲ့ပညာကျွန်တော်တို့ဘုသူဘယ်ဘက်ကိုလိုက်ပါလို့ကျွန်တော်တို့ပြောပိုင်ခွင့်မရှိပါဘူးဒါပေမဲ့ကျွန်တော်တို့ဘယ်ကိုလိုက်မလဲကျောင်းသားတော့ဘာပြောလဲ we ought to obey god rather than man လူစကားနဲ့ဘုရားသခင်စကားကိုတာ၍နားထောင်ဖို့တင်ပါ යි ယောရှုကဘာပြောခဲ့လဲယောရှု24အငယ်15မှာAs for me and my house, we will serve the Lord. ခင်ဗျားတို့တော့ဘာလို့လို့ကျွန်တော်နဲ့ကျွန်တော်အိမ်သားတွေကတော့ထာဝရဘုရားကိုပဲကိုးကွယ်မယ်။ကျွန်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဘုရားစကားနဲ့လူစကားသူဘုသူစကားပူနားထောင်တင်တယ်လေ။ကျွန်တော်နဲ့ကျွန်တော်အိမ်သားတွေကတော့ထာဝရဘုရားကိုပဲထာဝရဘုရားကိုပဲကိုးကွယ်မယ်လို့ကျွန်တော်တို့ယောရှုကရွေးခဲ့ပါတယ်။ခရစ်တော်ကျွန်တော်တို့ဘာပြောခဲ့လဲ။လူစီရင်တော့ပညတ်တော်တွေကိုစောင့်ရှောက်ပြီးငါ့ကိုအချီးနီးကိုးကွယ်ကြတယ်။ငယ်ဆက်တော့မှာတော့ Every plant which my heavenly father had not planted shall be rooted up. အပင်တွေအများကြီးရှိတဲ့ထက်မှာငါခမည်းတော်မစိုက်တဲ့အပင်တွေကိုငါနှုတ်ပြရမယ်လို့ဖော်ပြထားတာတွေ့ရပါတယ်။ဖျားရှိရလာတာမဟုတ်ရင်တော့နောက်ဆုံးဖြည့်ဆည်းပြရမယ်လို့ပြောခဲ့ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။တမန်ကျမ်းစာကျွန်တော်ဗာပြောလဲဓမ္မရာဆိုရင်တတိယဆောင်အခန်းကြီး18အငယ်27မှာသင်တို့ဒီဘာသာနှစ်ပါးစကြား၌အဘယ်မြတ်ကာလပတ်လုံးယုံမာသောစိတ်နှင့်ရှိနေကြလိမ့်မည်နီ။ထာဝရဘုရားသည်ဖျားမှန်လင်ထာဝရဘုရားကိုစိတ်ကကြလော။ဘာလသည်ဖျားမှန်လင်ဘာလကိုစိတ်ကကြလော။ယောရှုအခန်းကြီး24အငယ်15မှာယောရှုကဘာပြောလဲ။ Choose you this day whom you will serve. ဖျားကိုကိုးကွယ်မလား။ဖျားမဟုတ်တဲ့အရာကိုကိုးကွယ်မလား။မင်းစီကနေ့ရွေးပါဓမ္မမိတ်ဆွေပေါင်းတို့ပန်ကန်စွာရွေးချယ်နိုင်ကြပါစေလို့ဆုတောင်းရင်ကျွန်တော်ဒီကုန်းချုပ်ပါတယ်